လူတယောက်ရဲ့ဘဝကိုဘလောက်ထိတိုးတက်ပေးနိုင်မယ်ဆိုတာကသူ့ရဲ့အတွေးခေါ်ပေါ်မှာပဲမူတည်ပါတယ်လူတချို့ကငါဒီလောက်ပဲရနိုင်မယ်လို့တွေးကြတယ်တချို့ကတော့ငါဒီထက်ပိုလုပ်နိုင်တယ်လို့တွေးကြတယ်ဒီအတွေးနှစ်ခုကဘဝရဲ့လမ်းကြောင်းကိုလုံးဝကွာခြားသွားစေပါတယ်အကြီးတွေတွေးရဆိုတာအိမ်မက်အကြီးတွေမဖို့မဟုတ်ပါဘူးမိမိရဲ့ခွေလန်းတွေကိုကြည်ကြပြက်ပြက်နေမြင်နိုင်ဖို့ကိုဆိုလိုတာပါကိုကနီးနီးလေးကိုကြည့်ရင်နီးနီးလေးကຢာတွေကိုပဲမြင်နိုင်မယ်အမြင့်တဲ့နေရာကနေကြည့်လိုက်မှဝေးဝေးကຢာတွေကိုမြင်နိုင်မှာပါအခုအောင်မြင်နေတဲ့သူတွေကစားလုံးကလေးကအားလုံးအစင်မြခဲ့ကြတာမဟုတ်ပါဘူးသူတို့ကအသွေးအမြင်ကိုမြင်ထားတာဖြစ်ပါတယ်လူတချို့မအောင်မြင်တာစွမ်းရည်မရှိလို့မဟုတ်ပါဘူးကြိုးစားမှုမရှိလို့လည်းမဟုတ်ပါဘူးအကြောင်းရင်းကကိုယ့်ရဲ့ရီမှန်းချက်ကိုတသေးလေးပဲထားတာလို့ဖြစ်ပါတယ်ကိုကတ်တက်လာတဲ့သွေးကကိုယ့်ဘဝကိုပါကတ်တန့်သွားစေပါတယ်မြင်းမြင့်ကြံရင်ပရမဆုံးကိုယ့်အသိကိုပြောင်းပါမယ်မဖြစ်နိုင်ဘူးလို့မပြောခင်ဘယ်လိုလုပ်ရင်ဖြစ်နိုင်မလဲဆိုတာကိုတွေးပါအခက်ခဲကိုအဆုံးဖြတ်တစ်ခုလုံးမမြင်ပါနဲ့အခွင့်အလမ်းတစ်ခုအဖြစ်မြင်ကြည့်ပါဒီနေ့ကနေစပြီးကိုယ့်အသွေးကိုကြီးထားပါကိုယ့်အိမ်မက်ကိုမြင့်ထားပါအောင်မြင်မှုဆိုတာအပြင်မှာစမသိခင်ကိုယ့်ရဲ့အသွေးထဲမှာပဲအရင်စတင်ပါတယ်မိတ်ဆွေဘဝမှာအရေးကြီးဆုံးလို့သတ်မှတ်ထားတဲ့အိမ်မက်တစ်ခုကဘာလဲဆိုတာကိုကောမန့်မှာချရေးပေးခဲ့အောင်နော်အောင်မြင်မှုဆိုတာအရင်ဆုံးသွေးခေါ်ဆိုင်ဆိုတော့အဲ့ဒီအသွေးကိုလောရအဖြစ်ဘယ်လိုပြောင်းမလဲလူများစုကလုပ်ငန်းတစ်ခုကိုမစတင်ရတာမဟုတ်ပါဘူးကြောက်နေလို့မလုပ်ရတာဖြစ်ပါတယ်ရှုံးလိုက်မှာကိုကြောက်တယ်လူတွေပြစ်တင်မှာကိုကြောက်တယ်မအောင်မြင်ခဲ့ဘူးဆိုရင်ဘာဖြစ်လာမလဲဆိုတာကိုကြောက်ကြတယ်ဒါပေမဲ့မလုပ်ဘဲနေရင်ဘာမှမပြောင်းလဲဘူးအောင်မြင်နေတဲ့သူတွေကတရက်ထင်းနဲ့အောင်မြင်ခဲ့ကြတာမဟုတ်ပါဘူးသူတို့ကနေ့တိုင်းလောက်ရတည်လေးတွေကိုဇတိုက်လောက်ကြပါတယ်ဒီလေးတလန်းမနှက်ပြန်တလန်းအဲ့ဒီတလန်းလေးကိုပေါင်းပြီးသူတို့ဘဝရဲ့အကြီးမားဆုံးသောအောင်မြင်မှုကြီးစီကိုရောက်အောင်ဖန်တီးကြပါတယ်မအောင်မြင်တာကဆုံးရှုံးမှုမဟုတ်ပါဘူးသင်ခန်းစာတစ်ခုဖြစ်ပါတယ်ငါသားခဲ့ရင်ရပ်မနေပါနဲ့သင်ခန်းစာယူပြီးနောက်တစ်ခါပိုကောင်းအောင်လုပ်ပါအောင်မြင်သူနဲ့ကြောက်ရွံ့သူကြားကကွာခြားချက်ကလက်လျှော့မလျှော့ဆိုတာပဲဖြစ်ပါတယ်လူတွေကမယုံကြည်လေကိုတော့ယုံကြည်မှုရှိရမယ်ကိုယုံကြည်တဲ့အခါတခြားသူတွေကပါကိုနောက်ကနေလိုက်လာပါလိမ့်မယ်ကိုအသွေးကိုယုံကြည်ပါကိုဆုံးဖြတ်ချက်ကိုယုံကြည်ပါကိုလမ်းကိုလျှောက်ပါ